到肯定要来了，也很近了，也很难路，这样近呀嘛。当然也是咱都要去地图来看的，它都是近的，近呀嘛，反正。စစ်ကောင်စီကိုတော်လှန်ဖို့ရဟန်းဘဝကိုစွန့်ခွာပြီးလက်နက်ဆွဲကင်ခဲ့တဲ့အသက်30နှစ်အရွယ်ကိုမောင်မောင်တော်တဖြစ်လဲဦးစင်းဦးပညာတီတီကရှေ့တန်းစစ်မြေပြင်တနေရာကနေပြောသွားတာပါဆယ်တန်းအောင်ပြီးကလေးကသာသနာ့ဘောင်ကိုဝင်ရောက်ခဲ့ပြီးရဟန်းဖြစ်တဲ့ဆတ်တော်ဟာနေထိုင်ခဲ့တဲ့ဦးစင်းဦးပညာတီတီဟာပရိယတ်တီလောကမှာနာမည်ကျော်တဲ့မန္တလေးမြို့ကမဟာကဏ္ဍယုံစာသင်တိုင်းမှာပထမကြီးတန်းအောင်ပြီးမန္တလေးဘောရတက္ကသိုလ်မှာနောက်ဆုံးနှစ်တက်ရောက်သင်ကြားနေသူဖြစ်ပါတယ်ဆရာနာသိမ့်ပြီးအစောပိုင်းကတည်းကမန္တလေးမြို့ကရဟန်းရှင်လူကျောင်းသားပြည်သူတွေနဲ့အတူဒီမိုကရေစီပြန်လည်ရရှိရေးအတွက်ငြိမ်းချမ်းစွာဆန္ဒပြရမှာနိုင်စဉ်ရက်ဆက်ပါဝင်ခဲ့တဲ့ဦးစင်ဦးပညာတီတီကိုလူထွက်ပြီးလက်နက်ကင်တော်လှန်ရေးသမားတဦးဖြစ်စေဖို့ဘယ်အရာတွေကတွန်းအားဖြစ်စေခဲ့တာပါလဲမလမလမစကုန်နေရလို့မျိုးဆိုရင်မျက်စိစင်မှာချက်သွားတဲ့ဟာမျိုးတွေဟိုမှာပြက်ခတ်ခံရတဲ့ကလေးတွေဆိုမျက်စိရှိခင်ဗျ။နောက်ဟိုမှာမိုးကောင်းကြောင်းတိုင်းမှာကိုရင်လေးစူတောင်းပွဲလောက်တာလူမျိုးတွေမှာကိုရင်လေးတွေဘာမှမဟုတ်ကြဒီတိုင်းဖျောင်းလာနေနေနဲ့ဒီတိုင်းမှာငင်းကြအောင်လို့စူတောင်းပြီးမြတ်တာတုတ်ရင်းညွတ်တာ။ဒါမျိုးတွေကိုရိုင်းရိုင်းဆိုင်ဆိုင်နဲ့ဖျောင်းနိုင်တဲ့တန်းရင်းချုံချက်အလိုမျိုးတွေလောက်သွားတာဒီကြောင်းတိုင်းတဲ့ကိုတနက်ကြီးနေနဲ့ဖျောင်းနေနေဘာညာဆိုပြီးတော့ဆဲဆိုဝင်ရောက်လာတာဒီဒါမျိုးကရဟန်းတန်တာဒီမျက်စိစင်နားစီကိုတနက်ကြောင်းကြီးရင်ကဝင်လာတာမျိုးတွေအလိုရင်းမှာတော်လေးကတော်တော်လေးခံရတာဒါမျိုးတွေဒီကောင်းနေအာနာရှင်ရဲ့သဘောအောက်မှာကိုအဲ့ဒီထောက်ပြနေတဲ့ဒီစစ်သားတွေကြည့်ပြီးတော့ရဲတွေကြည့်ပြီးပုံပြီးတော့ခံရတော့အားဖြစ်လာတာမျိုးကြောင်းရတယ်ပေါ့ဗျာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ဒီလိုအကြမ်းဖက်လုပ်ရက်တွေကိုကိုယ်တိုင်မျက်မြင်ကြုံတွေ့ခဲ့တဲ့ဦးစင်ဦးပညာတီတီဟာမေလ18ရက်နေ့မှာတော့လူထွက်ပြီးစစ်ကောင်စီကိုလက်နက်ကင်တိုက်ပွဲဝင်ဖို့လွတ်မြောက်နေမြေတနေရာကိုသွားပြီးစစ်တပ်တက်ရောက်ခဲ့တာပါစစ်တပ်လေးကျင့်တင်ကြားပြီးချိန်မှာတော့ကိုမောင်မောင်တော်လို့နာမည်ပြောင်းထားတဲ့ဦးစင်ဦးပညာတီတီဟာစစ်ကောင်စီကိုပြန်တိုက်ဖို့အခုဆိုရင်လက်နက်ကင်ပြီးရှေ့တန်းတနေရာရောက်နေပါပြီဒီမှာကတော့ကိုကျော်ရရမေထားခါပြန်ခါခါပြောင်းနေရလာတော့ဒါနဲ့ဒီရောက်တော့ခံပြရတော့တကယ်ရမ်းပြန်ရမ်းလို့ပြင်ရမယ်ပေါ်လာရေးစစ်တရားဖြစ်ပြီးပုံမှာတော့ပေါ်လာရေးစစ်သားလေးပဲပြင်ရမယ်ဆိုပြီးတော့ခံယူထားတာပေါ့အခုကျတော့ကိုယ့်ရေခါကိုယ့်လက်နဲ့အပြည့်စုံပေါ်တော့အများကြီးခင်းပြီးတွားလာနိုင်တယ်ဘာလို့မျိုးသားပြလို့ခန္ဓာကိုယ်လေးလည်းပေါ်ပြီးတာမလာနေတော့စစ်တပ်ကသာအာဏာမသိမ်းခင်ရဟန်းဘဝနဲ့ပဲဆက်ရှိနေမှာဖြစ်တယ်လို့ကြေမွပျက်စီးခဲ့ရတဲ့သူ့ရဲ့ရည်မှန်းချက်တွေကိုအခုလိုပြန်ပြောင်းပြောပြပါမယ်။အဲဒီပါဠိစာပေကိုကျန်းကျင်နိုင်ငံကြွားဖတ်ပြမယ်ပြောဖို့ပြတယ်။ဒီကြရင်ဗုဒ္ဓဘာသာခေါင်းငွာမဲ့လည်းရောက်ရတဲ့ကတစ်ခုခုမှာသာသနာ့ပြအမဲကြောင့်ဒီကအတွက်တော့ဗျာကံမှုကြီးကအခိုးခိုက်ပြတစ်ခုခုလုပ်ကြည့်တော့ပဲဒီတိုင်းလေရဟန်းဘဝကိုအယိုးထောက်သွားမယ်ဒါပေမဲ့ဆရာနာသိမ်းခဲ့တဲ့ February 1ရက်နေ့ဟာဦးစင်ဦးပညာတီတီရဲ့ရည်မှန်းချက်သာမကပဲမြန်မာပြည်သူလူထုအားလုံးရဲ့ကိုယ်စီရည်မှန်းချက်တွေရိုက်ချိုးခံလိုက်ရတာပါနေစဉ်ကလေးကဘာသာရေးစာပေလိုက်စားခဲ့တဲ့ကိုမောင်မောင်တော်ဟာမွေးချင်းမောင်နှမ3ဦးထဲမှာအကြီးဆုံးသားဖြစ်ပြီးတော့ရဟန်းဘဝနဲ့ပဲအယိုးထုတ်သွားမယ်ဆိုတဲ့သူ့ရည်မှန်းချက်အတိုင်းမိသားစုကိုစွန့်ခွာပြီး2008ခုနှစ်မှာသင်္ကန်းစဝတ်ခဲ့ပါတယ်။ဆရာနာရှင်ကိုအခုလိုလက်နက်ကင်ပြန်တိုက်ဖို့သူ့ရဲ့ဆုံးဖြတ်ချက်ကိုထောက်ခံမဲ့ဒါမှမဟုတ်ကန့်ကွက်မဲ့မိဘနှပါစလုံးကတော့မရှိတော့ပါဘူး။သူ့ရှစ်တက်နှစ်မှာဖခင်ကြီးကွယ်လွန်ခဲ့သလိုသင်္ကန်းဝတ်ပြီးနောက်တစ်နှစ်အကြာ2009ခုနှစ်မှာလည်းမိခင်ကြီးကွယ်လွန်သွားခဲ့ရတာပါ။အကြမ်းမခတ်တဲ့ဒီရင်းတဲ့ဒီပမာဏလမ်းတွေနဲ့ဒီမှာလို့ရေပေါင်းများတော့တောင်းပြကြတာမော်ရိုအမေကြီးအဖေတွေလက်ထက်လည်းတောင်းပြကြတာဒါနဲ့ဒီအာနာချင်းဒီလီရန်ကအမျက်မဖက်ပြန်နဲ့တခါထွက်ထွက်လာကြတာဒီဆုံးသွားမျိုးလုံးမှာဒီနိုင်ငံမှာဒီလိုအချက်မျိုးတွေထွက်မဖြစ်ဘဲမပြေကျွန်တော်ဒီလိုမျိုးဆုံးပြတဲ့ခါကြတာကျွန်တော်ဒီရောက်တဲ့ဆိုတော့အထူးတွေဘာမှပြောပြရတော့မရှိဘူးပေါ့ဒါပေမဲ့ကျွန်တော်အများကြီးအတွက်တော့တော်တော်လေးကောင်းတာကကောင်းတယ်လို့ဖိတ်ထားတဲ့ခံပြင်းတွေကကောင်းတယ်ပြည်သူတွေရဲ့လူပွေဝတ္ထုတွေကိုအားပြုပြီးသာသနာ့တောင်းထမ်းဆောင်ခဲ့တဲ့ရဟန်းတစ်ပါးကတော့အခုဆိုရင်သင်္ကန်းချွတ်ပြီးပြည်သူတွေအတွက်တိုက်ပွဲဝင်နေပါပြီပ
ပြည်သူလာသာစာပြီးစစ်ကောင်းဆောင်တွေအတွက်ကျိုးဆောင်ပေးနေတဲ့စစ်သားတွေကိုလည်းပြည်သူဘက်ကရက်တီဖို့ကိုတော်ကအခုလိုတိုက်တွန်းလိုက်ပါတယ်။အနာကျင်းရဲ့စနစ်အောက်ပါဘယ်လိုကြောင့်ဒီတော့ပြင်ခါလာတယ်လို့ပြောတာလဲ။ဒါလို့ရမြပါသေးတယ်။ဒါလို့ပါပန်းသေးတယ်။ဒါလို့ခါလာတယ်လို့ပြောတာ။ဒီမောင်နဲ့အတိုင်းဝိုင်းအမြင်တစ်ခုတည်းနဲ့ပြီးပါမယ်။ကျွန်တော်တို့ဘာသာကြသာပြီးတဲ့ကိုကျော်ရဘာသာအရေးကရေးသေးမှုအမျိုးနဲ့ဒီအရေးကြီးဆုံးမျိုးရတဲ့အတိုင်းဒါအမှန်တည်းဒီပေါ့ဒီလိုမျိုးရေးချက်တဲ့အလုပ်တွေဘာလို့လုပ်ရတာလဲခင်ဗျားတို့လေဒီဒါဒီဒါချင်းချင်းဒီဒါချင်းဆန္ဒပေးတဲ့အနေနဲ့ကြည့်ရဒီဒီကကိုလာပြီးတော့ဆန္ဒချင်းအဲ့ဒီပေါ်လာကြရအောင်ဒါဆိုတော့ဒါပဲပြောတော်လေးပြီးတဲ့အခါရဟန်းပေါင်ကိုပြန်ဝင်ပြုတ်အောင်လားလို့မေးကြည့်တော့သူ့အတွက်အနာဂတ်ကိုဘာမှမတွေးထားပဲတော်လည်းအောင်မြင်ဖို့ပဲစိတ်ကူးထားတယ်လို့ဆိုပါရယ်ကမွာဖတ်ပြီးသန္ဒနာတောင်ထမ်းခဲ့တဲ့ရဟန်းတစ်ပါးဟာအခုလူဦးနဲ့လက်နက်ကင်ပြီးဆရာနာရှင်တွေကိုတိုက်ထုတ်ရမှာလဲအောင်မြင်မယ်လို့ယုံကြည်ထားပါရယ်တော်လည်းဒီမှာအနာဂတ်ကိုပြောတာအမှန်တရားကိုမပြီးထားဘူးကြာဒီတော်လည်းဒီအောင်မြင်ဖို့ပဲစိတ်ကူးထားတယ်ကျွန်တော်ကျွန်တော်ကဒီကံကြီးတစ်ပိုင်းနဲ့ဒီနိုင်ငံရဲ့အမှန်တရားထောက်ခံရေးတစ်ပိုင်းကိုအောင်မြင်စွာရေးထုတ်မယ်လို့ပဲ Do you want to cut out?